ပါရှင်ဖေဖော်ဝါရီလရှင်းရနေအတွက်မိုးလေဝသအခြေအနေတွေကိုကျွန်မရွှင်ရက်ဒီကနေတင်ဆက်ပေးသွားမှာဖြစ်ပါရှင်ဖေဖော်ဝါရီလရှင်းရနေမနက်10နာရီအချိန်ကယ်ဗာနာဝန်းချိုရူကနေတိုင်းတာပေးကြရရမင်္ဂလာပင်လယ်အောင်မြောက်ပိုင်းမှာတိမ်နေငယ်ဖြစ်ထွန်းနေအောင်တွေ့ရပါတယ်ကပ်ပလီပင်လယ်ပြင်နဲ့ကြံမင်္ဂလာပင်လယ်အောင်မှာတိမ်သန့်တဲ့ဖြစ်ထွန်းနေပါတယ်မြမနိုင်ငံပေါ်မှာတော့မြောက်ပိုင်းအရှေ့ပိုင်းနဲ့တောင်ပိုင်းဒေသတွေမှာတိမ်သန့်တဲ့ဖြစ်ထွန်းနေပါတယ်ကြံဒေသတွေမှာတော့တိမ်နေငယ်ဖြစ်ထွန်းနေအောင်တွေ့ရပါတယ်ရှင်အခုဆက်လက်ပြီးတော့ဖေဖော်ဝါရီလ9ရက်နေ့အတွက်ခမန်းချက်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါရရှင်။မြမပင်လယ်ပြင်အချိန်ကြီးကတော့မြမကန်ယိုရန်တစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်မှာလှိုင်းအနှဲငယ်ရှိနိုင်ပါတယ်။လှိုင်းမြင့်နေကတော့2ပေကနေ3ပေလောက်မြင့်တက်နိုင်ပါတယ်။ကမ်းလွန်ပင်လယ်ပြင်မှာတော့လှိုင်းအသင့်တဲ့ရှိနိုင်ပြီးတော့လှိုင်းမြင့်နေက4ပေကနေ5ပေလောက်မြင့်တက်နိုင်ပါတယ်ရှင်။ဒေတာခန့်နိုင်မှုခမန်းချက်နေနည်းကတော့ရခိုင်ကန်ယိုရန်မှာတနအီရို10မိုင်ကနေ12မိုင်ဒေတာခန့်နိုင်ပါတယ်။မြို့ဝကျမော်ကန်ယိုရန်မှာတော့တနအီရို15မိုင်ကနေ18မိုင်ဒေတာခန့်နိုင်ပါတယ်။မွန်နဲ့တနင်္လာရီကန်ယိုရန်ဒေတာရီမှာတော့တနအီရို18မိုင်ကနေ-30ဒေတာခန့်နိုင်ပါတယ်ရှင်။မိုးရွာသွန်းနိုင်မှုခမန်းချက်နေနည်းကတော့ကချင်ပြည်နယ်၊စကိုင်းတိုင်းအထက်ပိုင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းဒေသတွေမှာနေရာကွက်ကြားမိုးထစ်ချုံရွာနေပါတယ်။ရှမ်းပြည်နယ်တောင်ပိုင်းရှမ်းပြည်နယ်အရှေ့ပိုင်းမန်လေးတိုင်းနဲ့တနင်္လာရီနေ့တိုင်းမှာတိမ်သင့်တဲ့ဖြစ်တော့နိုင်ပါတယ်။ကြံနေတိုင်းမှာတော့အများအပြားသားရနိုင်ပါရှင်။ညဘူချိန်ခမန်းချက်နေနေရတော့ကချင်ပြည်နယ်ချင်းပြည်နယ်ရှမ်းပြည်နယ်နဲ့ကယားပြည်နယ်ဒေသတွေမှာညဘူချိန်က9ဒီဂရီစင်နီဂရိတ်ကနေ10ဒီဂရီစင်နီဂရိတ်လောက်ရှိနိုင်ပါတယ်။စကိုင်းတိုင်းအထက်ပိုင်းနဲ့မကွေးတိုင်းဒေသတွေမှာ17ဒီဂရီစင်နီဂရိတ်ကနေ15ဒီဂရီစင်နီဂရိတ်လောက်ရှိနိုင်ပါတယ်။ကြံနေတိုင်းမှာတော့16ဒီဂရီစင်နီဂရိတ်ကနေ18ဒီဂရီစင်နီဂရိတ်လောက်ရှိနိုင်ပါတယ်။မြို့တော်ရည်ဒီရဲ့တပတ်တမလို့ဝတာခမန်းချက်နေနေရတော့နေပြောနဲ့အနီးတစ်ဝိုင်မှာအမြင့်ဆုံးပူချိန်က34ဒီဂရီစင်နီဂရိတ်အနည်းဆုံးပူချိန်က19ဒီဂရီစင်နီဂရိတ်လောက်ရှိနိုင်ပါတယ်။တိမ်သင့်တဲ့ဖြစ်ထွန်းနိုင်ပြီးတော့မိုးရွာဖို့တည်ထောင်မှုနေနေက30ရာခိုင်နှုန်းလောက်တည်ထောင်နိုင်ပါတယ်။ဒီတပတ်လုံးမှာတော့နေပြီးတော့မှအများအားဖြင့်တာယာနိုင်တယ်လို့ခမန်းထားပါတယ်ရှင်။ရှမ်းကမြို့နဲ့ဒီတစ်ဝိုင်မှာတော့အမြင့်ဆုံးပူချိန်က33ဒီဂရီစင်နီဂရိတ်အနည်းဆုံးပူချိန်က19ဒီဂရီစင်နီဂရိတ်လောက်ရှိနိုင်ပါတယ်။ရောင်မှာတော့အများအားဖြင့်တာယာနိုင်ပါတယ်။မိုးရွာဖို့တည်ထောင်မှုအနေနဲ့10ရာခိုင်နှုန်းလောက်ရှိနိုင်ပါတယ်။ဒီတစ်ပတ်လုံးမှာရောင်ကုန်မှာအများအားဖြင့်တာယာနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။မန္တလေးမြို့နယ်ဒီတစ်ပတ်မှာအမြင့်ဆုံးပူချိန်က33ဒီဂရီစင်နီဂရိတ်အနည်းဆုံးပူချိန်က19ဒီဂရီစင်နီဂရိတ်လောက်ရှိနိုင်ပါတယ်။မန္တလေးမှာလည်းတိမ်သင့်တဲ့ဖြစ်ထွန်းနိုင်ပြီးတော့မိုးရွာဖို့တည်ထောင်မှုအနေနဲ့က30ရာခိုင်နှုန်းလောက်ရှိနိုင်ပါတယ်။ဒီတစ်ပတ်လုံးမှာမန္တလေးမှာအများအားဖြင့်တာယာနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။အခုဆက်လက်ပြီးတော့ပြည်နယ်နဲ့ဒိုင်းလိုက်မြို့တော်ရေးဒီရဲ့မိုးလေဝသခန့်မှန်းချက်တွေကိုထုတ်လင်းတင်ဆက်ပေးသွားအောင်မှာဖြစ်ပါရဲ့ရှင်။တိရှိအားပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။